ဒီရှင်အကတ်တန်ကတဲ့သူတွေလည်းဖြစ်ပါတယ်ကတ်တန်ကမကြိုက်သူတွေတို့လည်းဖြစ်ပါတယ်ဒီရှင်ကျွန်တော်ရိုက်ဖို့စဉ်းစားကြတော့ကလေးလေးပေါ့နော်ချတိတ်လေးကတ်တန်ကကြည့်တဲ့အရွယ်ပေါ့လို့လည်းလိုက်ရှာကြတော့နောက်ဆုံးဦးညီထွက်တာအီတိုကကူညီပေးပါတယ်အခုဒီမှာအီတိုသရုပ်ဆောင်တာပေါ့I'm gonna go get some more.